2030ခုနှစ်မှာတနိုင်ငံလုံးအသက်ရောင်ယောဂကင်းဝေးအောင်လှုပ်ဆောင်နေတယ်လို့အသက်ယောဂဌာနပမောက္ခကပြောကြားလိုက်ပါတယ်ဒီသတင်းကိုစုစုသွယ်ကပေးပို့ထားပါတယ်ရှင်လာမယ့်2030ခုနှစ်မှာတနိုင်ငံလုံးအသေးရောင်အသဘောယောဂကင်းဝေးနိုင်ဖို့အတွက်ကိုကျန်းမာရေးဝန်ကြီးဌာနအနေနဲ့စီမံဆက်လျှောက်ချက်နဲ့ဆောင်ရွက်နေတာပါအသေးယောဂကင်းဝေးနိုင်ဖို့ကိုမွေးကင်းစနဲ့အသက်5နှစ်အောက်ကလေးငယ်တွေကိုပြည်ပေါ်ကာကွယ်ဆေးထိုးပေးလို့တို့လူကြီးတွေကိုပါပြည်ပေါ်ကာကွယ်ဆေးထိုးပေးတာတွေကိုစီမံချက်ရေးဆွေးလှုပ်ဆောင်နေပါတယ်။ဒါအပြင်ပညာပေးအစီအစဉ်တွေကိုစီမံချက်ရေးဆွေးလှုပ်ဆောင်နေပြီးပြည်ပေါ်စီပေါ်ကူးဆက်ခံနေရသူတွေကိုအမြင့်ပြတ်အောင်ကူးတက်ပေးတာတွေကိုလည်းစီမံချက်နဲ့လှုပ်ဆောင်နေတာပါ။ကျွန်တော်တို့အချက်6ချက်ကျွန်တော်တို့စီစဉ်လာပါတယ်။ပထမချက်ကတော့ပြည်ပေါ်ကာကွယ်ဆေးတွေကိုကျွန်တော်တို့ကတနင်္လာနေ့မှပေါ့နော်။တနင်္လာလုံးအတိုင်းတောင်မှနော်ဘီဘိုးမရှိတဲ့သူတွေအားလုံးဘီဘိုးကာကွယ်ဆေးထိုးရမယ်ဆိုရင်တော့ကျွန်တော်ကဘီဘိုးနော်ကျွန်တော်ထိန်းချုပ်နိုင်မှာပေါ့နော်ဒါအတွက်လည်းကျွန်တော်စူးစမ်းပြီးတော့ကာကွယ်ဆေးထိုးတဲ့စီမံချက်တွေကိုစူးစမ်းပြီးလုပ်နေပါတယ်နော်မွေးစားကလေးကာကွယ်ဆေးထိုးတဲ့စီမံချက်တွေနော်မွေးစားမထိုးလိုက်လို့နော်နည်းနည်းအသက်5နှစ်ရောက်ကလေးတွေကာကွယ်ဆေးထိုးတဲ့စီမံချက်တွေနော်5နှစ်မှလည်းမထိုးလိုက်လို့အသက်ကြီးသွားမှပဲကျွန်တော်တို့ကနော်ကာကွယ်ဆေးထိုးတဲ့စီမံချက်တွေဒါတွေကိုစီမံချက်တွေချပြီးတော့လုပ်နေပါတယ်ကာကွယ်ဆေးထိုးတဲ့စီမံချက်တွေကလည်းကျွန်တော်တို့ရဲ့နော်ရည်မှန်းချက်ကိုအောင်မြင်အောင်လုပ်တဲ့စိတ်ပိုင်းတစ်ခုဖြစ်ပါတယ်အဒုတိယအကူကြတော့ပြည်သူတို့ကိုကျွန်တော်တို့ပညာပေးတယ်ပေါ့နော်ပညာပေးတယ်ဆိုတာကိုယ့်ကိုစင်ငင်နေနိုင်အောင်လို့ပေါ့နောက်တစ်ချက်ကကြတော့ကျွန်တော်တို့ကသူတို့ကိုစီဖို့ရှိတဲ့သူကျွန်တော်ကုသပေးမယ်ပေါ့အမြင့်ပြောင်းကုပေးမယ်စီဖို့ရှိတဲ့သူအမြင့်ပြောင်းကုသပေးမယ်ပေါ့နော်အဲ့လိုမျိုးနည်းလမ်းတွေတုံးမယ်ဆိုလို့ရှိလို့ရှင်တော့ကျွန်တော်တို့ကနော်ဒီရေမှန်းချက်ဖြစ်တဲ့2030မှာအောင်မြင်နိုင်တယ်ပေါ့လက်ရှိမြန်မာနိုင်ငံမှာလူအယောက်100မှာ9ယောက်ဟာအသေးအောင်အတော်ဘီပိုကုဆက်ခံနေရပြီး100မှာ3ယောက်လုံးကတော့စီဖို့ကုဆက်ခံနေရပါတယ်အသေးရောင်အသဘောယောဂါဖြစ်ပေါ်ပြီးကုသမှုမခံယူပါကအသေးချောင်းအသေးကင်ဆာယောဂါတွေဖြစ်လာပြီးနောက်ပိုင်းမှာသေဆုံးတဲ့အထိဖြစ်နိုင်ပါတယ်။ဘာကြောင့်ဒီလောက်အဖြစ်များနေလဲဆိုတော့မကုနိုင်လို့လည်းမဟုတ်ဘူး။မကာကွယ်နိုင်လို့လည်းမဟုတ်ဘူး။ယောဂါလက္ခဏာမပြလို့မသိကြလို့မစစ်ဆေးကြလို့ဒီယောဂါကြီးကိုခံစားရတယ်။ယောဂါကျွမ်းမှသိကြတယ်ဒုက္ခခံစားရတယ်။ဒါကြောင့်စောစောစီးစီးနော်တိတာတိခဲ့မယ်ဆိုရင်ဇောစီစီစစ်မယ်နော်ယောဂရှိရင်ကုသမယ်မရှိရင်ကာကွယ်မယ်ဆိုရင်နော်ဒီ2030မှာဒီအသက်ရောင်အသက်ဝါယောဂကင်းစင်ဖို့ဟာမခက်ခဲပါဘူးဒီနေ့မှာကြာရောက်တဲ့ကမ္ဘာအသေးရောင်အသက်ဝါနေ့အခမ်းအနားကိုတော့လာမယ့်ဇူလိုင်လ31ရက်နေ့မှာရန်ကုန်မြို့တက်မတော်ခမ်းမမှာကျင်းပတော်မှာဖြစ်ပြီးအခမ်းအနားမှာလေယောဂနဲ့ပတ်သက်တဲ့ပညာပေးဟောပြောတာတွေဘီဘိုးစီဘိုးစစ်ဆေးပေးတာတွေနဲ့ဘီဘိုးကာကွယ်ဆေးတွေကိုအခမဲ့ထိုးပေးတော်မှာပါကပ္ပအသေးရောင်အတော်နဲ့ကျင်းပနိုင်ဖို့အတွက်စာနေစင်ရှင်နေပွဲကိုလေဇူလိုင်လ21ရက်နေ့ကရန်ကုန်မြို့ Jasmine Palace Hotel မှာကျင်းပခဲ့ပါတယ်ကျွန်မကတော့စူးစူးသွေးပါအသေးရောင်အတော်